တော်လန်ရေးတက်သားစုတွေကြာအင်အားစုတွေကြာလို့ပြောတာဘသူ့ကိုတော်လန်တာလဲဘာကြောင့်တော်လန်တာလဲဒါကောင်းကောင်းနားလည်ဖို့လိုပါတယ်ဘာကြောင့်တော်လန်တာလဲဘသူ့ကိုတော်လန်တာလဲကိုအဖြေထွက်ရင်နားလည်ရင်ဘလို့တော်လန်ရမလဲဆိုတာပေါ့ကောင်းကောင်းသဘောပေါက်ကြမှာပါအဲ့တော့ဘသူ့ကိုတော်လန်တာလဲဘာကြောင့်တော်လန်တာလဲဆိုရင်ဒီစစ်မိတ်ဆာတွေကိုတော်လန်နေတာပဲအဲ့တော့ဒီတော်လန်ရေးကဦးဇင်းတို့တွေတိုင်းပြည်ရဲ့သမိုင်းကိုလည်းပြန်ကြည့်နိုင်ရမယ်အဲ့တော့တိုင်းပြည်ဟာဟိုမင်းအဆက်ဆက်တဲ့ကိုဝိုင်းရင်ကိုမင်းကိုချင်းနေခဲ့ကြရတယ်တကဘာလုံးကိုလိုနိုက်လောက်ခံတဲ့အချိန်မှာကိုရဲ့ခင်မမီမှုအဲ့တော့ညာရှိပြေးမှုမရှိမှုကြောင့်သူများရဲ့ကိုလိုနိုက်လောက်ချင်းကိုခံခဲ့ရတယ်ကိုလိုနီဘဝကတည်းရုံထွက်နိုင်တော့ဟောရုံထွက်နိုင်တဲ့အချိန်မှာလွတ်လပ်ရေးရတာအဲ့တော့ကိုလိုနီဘဝမှာလည်းလူလူတူတူအဆင်ပြေတယ်ဘယ်မှတ်တမ်းမှာမှယူအပေါင်းများစွာအိမ်ပေါင်းများစွာထောင်ချီတောင်းချီမီးရှို့မခံရဘူးအဲ့တော့တော်လန်ရေးကာလတခြားလွတ်လပ်ရေးတိုက်ပွဲယူတဲ့အချိန်မှာလည်းဒီလိုပျက်စီးခြင်းဆိုတာမျိုးမကြုံခဲ့ရဘူးအဲ့တော့ကိုလိုနီကတည်းကလွတ်လပ်ရေးရပြီ48ကတည်းကရပြီ58ထိ10နှစ်တာအတွင်းမှာဗမာပြည်ဟာအိမ်နီးချင်းနိုင်ငံတည်းရဲ့စံပြုတ်ထိုက်တဲ့နိုင်ငံဖြစ်ခဲ့ရတယ်။အလေးထားရတယ်စံပြုတ်ထိုက်တယ်။တနည်းအားဖြင့်ပြောရင်အာရှမှာအာရှကြားတကောင်လို့သူများရဲ့လေးစားခြင်းခံရတဲ့အားကြမှုခံရတဲ့နိုင်ငံစီးပွားရေးကောလူမှုရေးကောနိုင်ငံရေးကအရေးရာအကုန်လုံးကစံပြဖြစ်ခဲ့ရတဲ့နိုင်ငံဒါကိုနားလည်ဖို့လိုပါတယ်အဲ့ဒီနေရာမှာ58နေဝင်အာဏာသိမ်းလိုက်တယ်ပြီးပြန်ရွေးကောက်ပွဲလုပ်ပြီးထက်လောက်ကြပါပြောပြီးအဲ့တော့ဒီ58နဲ့60ကြားလေးထဲမှာအာဏာကိုရယူထားတဲ့ပုဂ္ဂိုလ်တွေအတွက်အာနာရဲ့ရတာကိုတိသွားတဲ့အချိန်ကစပြီးတော့မှအယူအမဲသားကျွေးမိတယ်လို့ဖြစ်ပြီးအဲ့တော့62မှာစပြီးအာနာသိမ်းလိုက်ပါတယ်အဲ့တော့အဲ့ဒီအာနာသိမ်းတာစပြီးတိုင်းပြည်ဟာခုနစံပြုတ်ထိုက်တဲ့စီးပွားရေးလူမှုရေးပညာရေးအကုန်လုံးဘုံဘုံပြုတ်ကျတဲ့အဆင့်ရောက်သွားတာပဲမလောက်တဲ့လောက်တဲ့နဲ့တိုင်းပြည်ကိုစီမံခန့်ခွဲတာကိုနဲ့လက်တင်ရစားတော့ခေါ်ပြီးနေရာတွေပေးစီမံခန့်ခွဲမှုတွေညံ့ဖျင်းတမိန်တအာနာစနစ်ဆိုတဲ့ဒီစနစ်တရဲ့အောက်မှာတွင်ပဲဘာဖြစ်သွားကြလဲဆိုတော့အကုန်လုံးတိုင်းပြည်ဟာပြိုဆင်းသွားတဲ့ဘဝရောက်သွားတာလေအဲ့တော့62ကတည်းစလိုက်တယ်84 constitution change နဲ့ပြီးတော့သူပဲဘူချုပ်ကတွေပါလဲပါတီဥက္ကဋ္ဌပြန်လုပ်ပြီးဆက်အုပ်ချုပ်သွားတာတိုင်းပြည်ကြီးသောထိုးကြဘုံဘုံကြ1988အရေးတော်ပုံပေါ်လာတယ်ဒီအရေးတော်ပုံမှာလဲတို့ပြည်သူပြည်သားတွေဝိုင်းပြီးတော်လန်တာအနေနဲ့အရရက်မြို့တိုင်းဦးဇင်းတို့ဒေသဆိုရှမ်းပြည်ဘက်မြို့သေးလေးရဆအကုန်လုံးအဲ့တော့ဒီလိုတော်လန်ရေးတွေလုပ်တဲ့အချိန်မှာမပြောင်းလဲသွားနိုင်ဘူးလားဆိုဒီစစ်တပ်ကမအုပ်စည်းသွားနိုင်ဘူးစစ်တပ်ကပဲအာဏာပြန်သိမ်းခြင်းခံခဲ့ရတယ်အဓိကဘာလဲဆိုဦးစီးဦးဆောင်သမားတွေဆွမ်းဆွမ်းတမန်မရှိတော်လန်ရေးကိုဘယ်လိုလုပ်ရမလဲအကုန်လုံးပါလာအောင်ဘယ်လိုလုပ်ကြရမလဲဆိုပြီးမှ88တော်လန်ရေးတည်လဲအနှံ့မယ်မြို့တိုင်းနည်းနည်းဖြစ်တယ်လို့ဦးစင်းသိရမယ်အဲ့ဒီချိန်ဟာဦးစင်းတို့ဟာ10နှစ်ကျော်ဝင်းကျင်လောက်ပဲရှိနေတဲ့အတွက်လာပြီးဟောပြောကြတဲ့လူတွေစတိတ်စင်ဘေးနားသွားကြည့်တယ်လိုက်អော်တဲ့ချိန်ပြောយ៉ាងပြီးလိုက်ပြီးမှလိုက်អော်တယ်စူးစမ်းနဲ့လိတ်လာတဲ့အရင်ဓာရီမြင်ခဲ့ရတာဒါပေမဲ့အောင်ခဲ့လားဆိုတော့မအောင်ခဲ့ဘူး88လိုင်းလုံးတယ်ဒီလိုနဲ့သူတို့တွေဟာတိုင်းပြည်ကိုပြည်သူတွေကိုကျွံပြုတ်ပြီး
သူတို့ရဲ့အာဏာလက်မလွတ်ရလေသူတို့အုပ်စုတဲတဲ့အာဏာအပြောင်းလဲတွေရုပ်လုပ်ပြီးဗိုလ်ချုပ်ကြီးတဦးကတည်းတဦးကတည်းတဦးနဲ့ဒီလိုနဲ့တိုင်းပြည်ကိုစစ်ကြုံဘဝသွင်းလာတာဒီလိုသွင်းလာတဲ့အနေအထားကတိုင်းပြည်ကဘာဖြစ်နေတနေ့နဲ့တနေ့ဂျုံဂျုံကြဆင်းရဲပြည်သူပြည်သားတွေကဘာဖြစ်လဲတဖြည်းဖြည်းနဲ့သခင်ဘဝကတွေဘာဖြစ်တော့လဲကျွံဘဝရောက်တော့ကျွံဘဝတွေနောက်ဆုံးပါခွေးဘဝရောက်တဲ့အဆင့်ကြီးရောက်ကုန်တာအဲ့တော့သူတို့တွေကတစ်ဖက်ကတော့ပြောတယ်မျိုးပါတာသာသနာအဲ့တော့ပြည်သူလည်းချစ်တာမဟုတ်ဘူးတိုင်းပြည်ကိုလည်းချစ်တာမဟုတ်ဘူးသူတို့ချစ်တာသူတို့ရဲ့အာဏာရရေးပဲသူတို့တစုတဆွေတစ်မျိုးကောင်းစားရေးပဲလုပ်တာပြည်ပမှာထွက်ပြီးအလုပ်လုပ်နေခဲ့ရကြတယ်တို့ပြည်သူပြည်သားတွေမနေဘူးတိမ့်ချီတန်းချီဖြစ်ကုန်မိမိရဲ့ပထွေအနေထားရဘေးအိမ်နေချင်းနိုင်ငံတွေလူဦးရေတန်းထောင်ချီရှိတဲ့နိုင်ငံတွေရဲ့ဂျားထဲမှာရှိနေတာနိုင်ငံရေးစနစ်ကောင်းပြီးလောက်ကန်စားတတ်မယ်ဆိုရင်စင်ကာပူတို့ဆိုတာနေခဲ့တော့ပေါ့ရေကန်မြေကန်ရောမြေပေါ်မြေအောက်တည်ရန်စားတတ်အောင်ဒီလောက်ကျွယ်ဝနေတာဒါတွေကိုပြည်သူတွေအကုန်မစားတောက်ရပဲနဲ့သူတို့အာနာရှင်တစုသာစုပ်ကင်ပြီးတော့မှပြည်သူတွေရဲ့ချမ်းသာမှုကိုတနတ်မိုးပြီးတော့မှဓမြတိုက်ယူတဲ့အုပ်စုဒေသလင်းချမ်းသာကြတာဒီလိုနဲ့သူတို့ရဲ့ချမ်းသာခြင်းကိုအကြောင်းပြုပြီးအဲ့ဒီငွေနဲ့ပဲပြည်သူတွေရဲ့စီးပွားရေးတိုင်းပြည်ရဲ့85ရာခိုင်နှုန်းသူတို့တွေရဲ့လက်ဝကြီးအုပ်ထဲထဲမှာရှိနေတာပဲအဲ့တော့တိုင်းပြည်ရဲ့ချွတ်ချုံကြပြီးဒီလိုရတဲ့နောက်ဆုံးတဆင့်ပြီးတဆင့်ဒါအခုဒီနောက်ပိုင်းရဲ့တော်လန်ရေးအကုန်လုံးသိပြီးသားဖြစ်တဲ့အတွက်ဦးစင်းပြောပြနေတာတိတ်သမိုင်းကိုပြောပြနေတာဘာကြောင့်တော်လန်ကြတာလဲအဲ့တော့ဒီလိုမတရားအာဏာလုဂုတ်သွေးစုပ်ပြည်သူတွေကိုညှင်းဆဲတတ်ဖြတ်နေတဲ့စစ်မိတ်ဆာတွေဟာခုတိုင်းပြည်ကိုတကယ်ဖွံ့ဖြိုးမဲ့လမ်းကြောင်းကိုသွားမဲ့ပြည်သူတွေပေါ်သာသမီအရင်လိုချစ်ခင်တဲ့ပြည်သူတွေချမ်းသာမှုအလိုရှိတဲ့ဒကမိုက်ဒေါ်ဆန်းစုကြည်တို့ဟာဘဝတွေပေါ့ဖေးဆက်ပြီးပြည်သူဘက်ကမမရက်တီနေခဲ့ကြိုးလဲကြိုးစားခဲ့အခုချိန်မှာလဲထောင်ထဲမှာရှိနေတယ်ဒီလိုဖြစ်တာလဲလမ်းကြောင်းမော်ပြည်သူတွေလမ်းကြောင်းမော်လေးစတဲ့ခါစားရှိသေးတယ်ဒါတော့မှဒီမိုကရေစီအပြည့်အဝဆိုတာမဟုတ်ဘူး25ချက်သားပေးထားတယ်85ချက်သားဒီမိုကရေစီနဲ့ရသလောက်လောက်တဲ့အချိန်မှာတို့ပြည်သူပြည်သားတွေဟာနည်းနည်းလူလူတူတူခေါင်းစထောင်လာနိုင်တဲ့အနေထားရောက်နေတဲ့အချိန်မှာခု2021ကုပ်လုတ်လိုက်တဲ့အတွက်တို့ပြည်သူတွေဟာအဲ့တော့တမိုင်းတစ်လျှောက်မှာလဲတစ်ကြိမ်နှစ်ကြိမ်အာနာသိမ့်ပြီဒီတစ်ချိန်ကျောက်3ချိန်ဖြစ်သွားပြီအာနာသိမ့်လိုက်တိုင်းဟာလည်းချွတ်ချုံကျသွားတာပဲချမ်းသာသွားတာသူတို့နဲ့အပေါင်းပါတယ်ကြည့်ပဲပြည်သူတွေမှာချွတ်ချုံကျတာပညာရေးအစစီးပွားရေးအလုပ်အကိုင်းနောက်ဆုံးသူများနိုင်ငံထွက်ပြီးသူများမလုပ်ချင်တဲ့အလုပ်တွေလုပ်ကြရတဲ့ဘဝထိနိုင်ငံတကာရောက်မျက်နှာငယ်ရတယ်မြန်မာဆိုတာကြွမဲกว่าဆိုတာမျိုးတွေဖြစ်ရတဲ့ဘဝအမျိုးဂုံရှိန်ဇာတိမှာကောင်အနှိမ်ခံရတာလက်တရခံကဒီစစ်မိတ်ဆာတွေပဲအဲ့တော့တို့အခုຫນွေဦးတော်လန်ရေးမှာဒီလိုကုပ်လုတ်ချင်းကိုမခံနိုင်တဲ့အစုံလက်နှက်ကင်ပြီးတိုက်ပွဲဝင်ကြမယ်ဆိုတော့မိမိတို့ရဲ့ဘဝတွေစီးစိမ်တွေဆွန့်လွတ်ပြီးတိုက်ပွဲဝင်ကြတဲ့ generation Z တွေတိုက်ပွဲဝင်နေတဲ့မျိုးဆက်အကုန်လုံးအလွာအသီးသီးနောက်ဆုံးဝန်ထမ်းတွေရစပါCDM လုတ်တယ်ကိုယ့်ရဲ့တက်တောင့်တက်တာရနေတဲ့ရေလိုက်ငားလိုက်လေးများနေမယ်ဆိုရင်ဘာမှပူစရာမလိုတော့အောင်ကိုကြိုးအတွက်ပဲကြည့်မယ်ဆိုရင်နေလို့ရတဲ့အနေထားကြတယ်ဒီလိုမတရားမှုကိုဒီလိုအာဓမ္မကြီးဆိုးမှုကိုငါတို့ကတော့မခံနိုင်ဘူးဟဲ့ဆိုပြီးမိမိရဲ့တက်တောင့်တက်တာဘဝကိုဆွန့်လွတ်ပြီး CDM လုတ်လာတဲ့ CDM ဝန်ထမ်းတွေအများကြီး
အဲ့တော့အလွှာပေါင်းစုံဝါးတွေမှာနေရာပေါင်းစုံဝါးတွေဒီစစ်မိတ်ဆာတွေကိုခုစန့်ကျင်တိုက်ပွဲဝင်လာကြတာတို့တွေဟာဆိုရင်နှစ်နှစ်ခွဲကျော်ကာလကိုရောက်လာခဲ့ပါပြီ။အဲ့တော့နှစ်နှစ်ခွဲကျော်ကာလရောက်တဲ့အချိန်မှာတို့တွေဟာပုံစံအမျိုးမျိုးနဲ့စုဖွဲ့အသီးသီးနဲ့တိုက်ပွဲတွေဝင်နေကြတာ။အဲ့တော့တိုက်ပွဲကိုဝင်နေတဲ့အချိန်မှာခုဦးဇင်းအစပြောကလေးဘာကြောင့်တိုက်ပွဲဝင်လာလဲ။ဘသူတွေကိုတိုက်ပွဲဝင်လာလဲဆိုအဲ့တော့ဘာကြောင့်ဆိုတာစစ်မိတ်ဆာတွေရဲ့အတ္တမလက်နက်မိုးပြီးတော့မှအနိုင်ကျင့်ဟိုကြမှုကိုမခံနိုင်လို့ဘသူတွေကိုတော်လန်လာလဲဆိုဒီစစ်မိတ်ဆာတွေတော်လန်ပါအဲ့တော့ဒီအချိန်မှာတို့ဟာစစ်မိတ်ဆာသည်သူကြီးတော်လားလို့မေးเสียရှိတယ်တိုင်းပြည်ရဲ့ဘန္နာတွေကိုနှစ်ပေါင်းများစွာအုပ်ဆိုးပြီးမှအစုဖွဲ့ဖြစ်အောင်တည်ထောင်လာတဲ့စစ်မိတ်ဆာနှစ်ပေါင်း60ကျော်ကြာအောင်တောင့်တင်းနေတဲ့ institution ကိုတို့တွေဟာမခံချင်စိတ်ဆိုတဲ့စိတ်လေးတစ်ခုတည်းနဲ့တော်လန်နေတာဖြစ်တဲ့အတွက်အလွယ်တကူတော့ရတာမဟုတ်ဘူးအလွယ်တကူရမှာတော့မဟုတ်ဘူးစနစ်တကျနဲ့တို့တွေရဲ့စီလုံးမှုညီညွတ်မှုတွေနဲ့မှာစီလုံးကောညီညွတ်ကောပညာပါပါမတော်လန်ကြီးကအောင်ဖို့လို့အဲ့တော့ဒီနေရာမှာသိစေချင်တာကစစ်မိတ်ဆာဒီဘဲလားလို့ပြောရင်စစ်မိတ်ဆာဆိုတာတို့ဒီတနိုင်ငံနဲ့မဟုတ်သေးပါဘူးသူ့ရဲ့အသင်းအပင်နောက်ကတည်းကသူ့ support လုပ်ပေးနေတဲ့ဟာရယာဆာတို့တွေကဂရုထားမှာပါအဲ့တော့တေဒီနေ့တော်လန်ရေးအနေထားတို့ကဘလို့ရှိနေပါပြီဘာဘာညာညာရှိနေပါပြီလို့ပြောပေမဲ့လေတို့တွေကဂရုပြုเสียရှိတယ်သိထားရင်မမှားဘူး hope for the best prepare for the worst one ကောင်းဆုံးတော့မျှော်လင့်ထားစိုးစုံအတွက်လည်းပြင်ဆင်ထားမှာအဲ့တော့စစ်မိတ်ဆာတွေရဲ့အနောက်ကအသင်းပင်ပြန်ကြည့်တော့ဘာကြောင့်သူတို့တွေဒီချိန်ထိတောက်ခံနေတာလဲဆိုတော့နောက်ကဘေးအိန္ဒိယနိုင်ငံကြီးတွေရှိတယ်အဲ့တော့အိန္ဒိယအခုချိန်ထိဆက်သွယ်ရှိတယ်အယောင်ဝယ်ရှိနေတယ်တရုတ်ကြီးအခုချိန်ထိဆက်သွယ်ရှိတယ်အယောင်ဝယ်ရှိတယ်စီးပွားရေးတွေတိုးလုပ်ဖို့တော့မှလက်မှတ်ထိုးဖို့တွေတော့လုပ်နေကြတဲ့လုပ်ငန်းစဉ်ရှိတယ်ဒါအိမ်နေချင်းအပြင်အနောက်မှာရုရှားကြီးရှိနေတယ်အဲ့တော့ဒီလိုတော်လန်ရေးနဲ့ပြည်သူတွေဒုက္ခရောက်အောင်လုပ်နေတာဒီစစ်မိတ်ဆာတွေဟာသူတို့ကြီးမဟုတ်ဘူးအနောက်ကအသင်းအပင်းတွေပါပါတယ်ဆိုတာတို့တော်လန်ရေးအင်အားစုတွေအနေနဲ့ဒါတွေပါထက်တွက်ဖို့လို့အဲ့တော့ဦးဇင်းတို့ဦးနုရေးတဲ့ဒါတိစနေသားစာအုပ်ထဲမှာဆိုရင်တစ်ချိန်တစ်ခါကရန်ကုန်အစိုးရပဲလို့အမိတွင်ယုံလောက်စစ်တပ်ကြံနေတဲ့အချိန်မှာပြန်ပြီးတွန်းလှန်နိုင်တာကနိုင်ငံခြားအကူအညီကြောင့်နိုင်ငံခြားအကူအညီဆိုတာဦးနှုတ်ကိုယ်တိုင်အိန္ဒိယသွားပြီးနေရူးတို့ရှိအကူအညီတောင်းဘဝတွေလက်နက်တွေနဲ့လိုအပ်တာတွေချပေးပေးတာတာဖြစ်တဲ့အတွက်ခုနလိုမုံရတဖက်ကန်းတိုက်ပွဲတွေမှာလေရင်တွေနဲ့အကုန်လုံးလိုအပ်တဲ့လက်နက်တွေချပေးပြီးတော့မှပြန်ပြီးစစ်တပ်အသက်ရှင်ခဲ့ရတာအဲ့တော့ဒါတွေဟာသမိုင်းသင်္ကန်းစာပဲအဲ့တော့သူ့ဘာသူပြည်တွင်းမှာထုတ်လုပ်နိုင်တဲ့စွမ်းအားရှိသလိုပြည်ပနိုင်ငံတနိုင်ငံကများလိုအပ်တာတွေဒီလိုပံ့ပိုးနေမှာဆိုရင်တို့တွေဟာစစ်မိတ်ဆာကိုအလွယ်တကူနဲ့ဖြိုဖျက်လို့ရအောင်မှမဟုတ်ဘူးဆိုတာဒါသိထားဖို့ဒါတွေကိုသိထားရင်မမှားဘူးဆိုတာကိုထောက်ပြခြင်းပါပဲ။ဘာကြောင့်ဒါတွေကိုပြောနေတာလဲဆိုတော့မနေ့ကပဲ VOE သတင်းမှာ VOE သတင်းဌာနသတင်းတောက်ကဒေသခံနဲ့ဖုန်းကွန်တက်လုပ်ပြီးမေးမြန်းပြီးအင်တာဗျူးပြီးတော့မှတင်ပြသွားတဲ့ထဲမှာမောင်ရတဖက်ကန်းလက်ဘရောင်းတောင်အဲ့တော့အဲ့ဒီရတရုတ်ဆက်ယုံမှာတရုတ်တွေကိုယ်တိုင်တနက်ကင်နေတဲ့ဟာကိုမြင်ရပါတယ်ဆိုမှဒေသခံတွေကပြောနေတယ်လုပ်ငန်းစဉ်
တယောက်ဟာသူ့အကျိုးစီးပွားအတွက်စက်ရုံရဲ့ဝန်းကျင်တို့ပြည်သူပြည်သားတွေရဲ့ရွာတွေအကုန်လုံးမောင်းထုတ်မိရှုစစ်ကြောင်းထိုးပြီးအကုန်ပြင်းလင်းရေးလုပ်နေကြတာ ဒါရီယာတို့အတွက်သတိထားစရာတွေပဲအဲ့တော့ဒီလောက်ထိတိုင်းပြည်ကြီးဖျော်ဖျဲနဲ့ဘယုတ်ဒုက္ခဖြစ်နေတာတောင်မှတရုတ်ဟာသူရမဲ့ပစ္စည်းကို၄စဉ်၄နဲ့ညတော့ညတော့နားတော့မဟုတ်ဘူး၂၄နာရီဆိုင်နဲ့ပစ္စည်းတွေထုတ်ယူတင်စားတာတွေထုတ်ယူပြီးသူတို့အကျိုးစီးပွားအတွက်အလုပ်လုပ်နေတဲ့အချိန်စားကားစားနဲ့ပူပေါင်းပြီးပြည်သူတွေကို ညစ်တက်ဖြတ်နေတဲ့အထက်မှာလက်ဝေကန်တရုတ်လည်းအဓိကပါပါတယ်အဲ့တော့တခုဩဂတ်တင်မကဘူးဇူလိုင်လတော့အရင်ဦးဇင်းတို့တွေသတင်းရတယ်တရုတ်တွေရောက်နေတယ်ဆိုတာစတင်တန်းတွေပေးနေတယ်ဆိုတာစတရုတ်ရုရှားတို့အဲ့တော့ဒီရဲ့တော်လန်ကြီးကဗမာပြည်တယ်မကဘူးဒီတရုတ်တို့ရုရှားတို့ဆိုတာအခုအာဖရိကမှာလဲနိုင်ဂျာဆိုတာလဲ ဒီလိုပဲသမ္မတကိုဖမ်းပြီးတော့မှမီလတရီကုပ်လုပ်တာကုပ်လုပ်တော့ဘာဖြစ်လဲသူတို့ဒေသခံတို့ပြောမယ်ဆိုရင်အာဆီယံလို့သူတို့ကတော့အီကိုဝတ်ဆိုတဲ့အုပ်စုပါလက်မခံဘူးစစ်တပ်ရက်ဒီပြင်ထားပြီပြန်ပေးစစ်တပ်လွှတ်ဖို့အဓိကဆိုတာမျိုးသူတို့တွေကလည်းသူတို့လုပ်နေတာအဲ့ဒီနိုင်ငံတွေကုပ်လုပ်တော့လဲအဓိကလက်သက်တရားခံဘယ်လိုလဲလို့ပြင်မေးရင်ဒီအာနာရှင်အတိုက်အဝန်းတွေပဲရုရှားနဲ့တရု
သူတို့တွေရဲ့ဘာဖြစ်လဲ?တယံဇာတတွေတိုင်းပြည်မှာအဲ့ဒီသက်ဆိုင်ရာတိုင်းပြည်တွေမှာရှိတဲ့တယံဇာတတွေပေါ်ပေါ်ပဲပဲနဲ့ပေါ်ချောင်ကောင်းရဖို့ဆိုရင်အာဏာရှင်တွေမွေးပြီးမြောက်ပွင့်ပေးပြီးတော့မှပေါ်ချောင်ကောင်းနှိုက်ယူခြင်းနဲ့ဒါနိုင်ငံကြီးတွေရဲ့အလေးအထဒါကိုတို့အတော်လေးသတိထားပါမယ်တို့တော်လှန်ရေးမိသားစုအားလုံးအဲ့တော့တော်လှန်ရေးရဲ့အတိမ်အနက်ကိုသိရမယ်ဆိုတာဒါကိုပြောတာပါဒီစကားစဒီလောက်လေးနဲ့တင်အသူတို့မှာတက်ရင်တင်ရင်မှာတရားတော်မကြံတော့ဘူးဆိုတာမျိုးနဲ့ငါတို့တော်လိုက်ရင်အသာလေးဆိုတာဒါကလည်းတက္ကနအတွင်း